ပြည်အရီတိုင်းဒေသကြီးပသိမ်ခရိုင်တာပေါင်းမြို့နယ်ပြန်ကြိုင်းနှင့်ပြည်သူဆက်ဆံရေးဦးစီးဌာနလူမှုအခြေပြုခန်းမ၌ဧပြီလ2ရက်နေ့နက်နက်6နာရီအချိန်ကစာရေးစာကုန်းရေးသားနေ့တင်နန်းအားကျင်းပပြုလုပ်ခဲ့ပါရခင်ဗျာ။စာရေးစာကုန်းရေးသားနေ့တင်နန်းတွင်တင်နန်းနီးပြဆရာဦးစော်လင်းရေးဆရာကိုကြီးစောမှစာရေးစာကုန်းရေးသားရာတွင်ပါဝင်ရမည်နေတန်းစာကိုညီကုန်းတို့နှင့်ပတ်သက်၍အသေးစိတ်ရှင်းလင်းတင်ကြားပူဇော်ခဲ့ရာကျောင်းသားကျောင်းသူများကစိတ်ပါဝင်စားစွာတင်ကြားခဲ့ကြပါရယ်ခင်ဗျာ။အဆိုပါစာရေးစာကုန်းရေးသားနေ့တင်နန်းအားအလဲတန်းအဆင့်ကျောင်းသားကျောင်းသူ19ဦးတက်ရောက်ခဲ့ကြကြောင်းသတင်းရရှိပါရယ်ခင်ဗျာ။တင်နန်းနေ့ပြဆရာဦးစော်လင်းကတင်နန်းနှင့်ပတ်သက်၍ယခုလိုပဲရှင်းလင်းပြောကြားခဲ့ပါရယ်ခင်ဗျာ။ကျွန်တော်နာမည်ကတော့ဦးစောလင်းဖြစ်ပါတယ်။တောင်ဝန်ကတော့ဒါဝန်မြို့နယ်ဇာတ်ဆရာသင်းရဲ့အတွင်းမှုဖြစ်တယ်။နောက်ဇာတ်ဆရာတန်နှင်းကလောင်မီကတော့ကိုကြီးစောဒါဝန်လို့ခေါ်ပါတယ်။ကျွန်တော်ဒီနေ့သင်တန်းလေးမှာဒီသင်တန်းသားကလေးငယ်များကိုဇာတ်ရင်းလေးတင်ကြားပေးရင်းနဲ့ကလေးများကိုဇာတ်စာကုန်းရင်းနှီးလေးတင်ကြားပို့ချပေးခဲ့တဲ့ထဲမှာဇာတ်စာကုန်းရေးသားနှီးလေးနဲ့ပတ်သက်လို့များအဖြစ်မြန်မာနိုင်ငံကျောင်းသူကျောင်းသားတွေတော်တော်များများမြန်မာစာပေကိုလွှဲတယ်ဆိုပြီးတော့အထင်သေးတယ်ကြပါတယ်အဲ့တော့တကယ်တကယ်မြန်မာစာပေရေးပြချတဲ့အခါမှာစာရေးစာကုန်းဟိဆိုလို့ဆိုအလွတ်ကျက်ဖြေတာလွင်ကလေးများစာရေးစာကုန်းရေးဖို့အခက်အခဲတွေ့ကြပါတယ်အဲကြောင့်မလို့စာရေးစာကုန်းရေးနည်းလေးကိုသိထားဖို့ကလေးတို့ကျွန်တော် message လေးပေးခဲ့တာပါစာရေးစာကုန်းဆိုအလွတ်ကျက်ဖြေလို့မလွယ်ပါဘူးကို့ဝမ်းစာရှိမှမိမိခေါင်းထဲမှာအကြောင်းအရာအချက်အလက်ဘူးတူတာတွေပြည့်စုံပါမှစာရေးစာကုန်းတစ်ပုဒ်ကိုကောင်းမွန်စွာရေးသားတင်ပြနိုင်မှာပါဒါကြောင့်မလို့ကလေးများကိုပဏာမပြောကြခဲ့တာကတော့စာစုံဖတ်ပါဘူးတူတာရမယ်စာလေးတွေဖတ်ပါဖတ်ပြီးရင်လည်းမိမိတို့ကြိုက်ညီမယ်ထင်တဲ့စာလေးတွေတွေ့ရင်ဘုတ်ကလေးတွေဆောင်းပြီးတော့အဲ့ဘုတ်ကလေးတွေပတ်ထားပါအချက်အလက်ကလေးနဲ့အဲ့လိုမှတ်ထားတဲ့ဘုတ်ကလေးတွေကနှစ်ကြာလာတဲ့အမြတဖြည်းဖြည်းနဲ့များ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 လာရင်အဲ့ဘုတ်ကလေးတွေများလာတယ်ကိုတနေ့လည်းလိုလို့ရှိရင်ဒီဘုတ်ကလေးပြန်လှန်လိုက်ရင်အကြောင်းအရာအချက်လက်ကလေးတွေဟာပြန်တွေ့ရင်စာရေးရလာလေလွယ်သလိုစကားပြောရလေလိုပါတယ်ဒါကြောင့်မလို့စာဖတ်ဖို့လိုပါတယ်စာအုပ်နဲ့ပတ်သက်လို့ရေးတော့မယ်ဆိုရင်ပေးတဲ့ပထမဆုံးခေါင်းစဉ်ကိုကြည့်ပါခေါင်းစဉ်အဲ့ခေါင်းစဉ်နဲ့ကြိုက်ညီတဲ့နေတန်းလေးကိုရေးပါအဲ့နေတန်းလေးများများရေးစရာမလို့၅ချောင်း၆ချောင်း8ချောင်းပေါ့ဒီလောက်ပါပဲနေတန်းလေးကိုလေးရေးချင်းကြည့်သလိုလေးရေးငယ်ငယ်သလို၅ချောင်း၆ချောင်းလေးနေတန်းလေးကိုရေးပြီးတော့အဲ့နေတန်းနဲ့အောက်ကစာကိုရေးတော့မဆိုရင်နေတန်းမှာဆုံးခဲ့တဲ့အကြောင်းအရာအစာပြုတ်ခဲ့တဲ့နေတန်းဒီစာကိုနဲ့လည်းအကြောင်းအရာချင်းစိတ်ချစ်ချင်ရပါတယ်စာကိုနဲ့ချိတ်ဆက်ပြီးစာကိုထဲမှာပါတဲ့အကြောင်းအရာဒီနေတန်းနဲ့တိုင်းရပတ်သက်ရပါတယ်အဲ့တော့စာကိုထဲမှာကျဘာလာမလဲနေတန်းမှာပြုတ်ထားတာအစာပြုတ်ရတဲ့ဟာလေးတွေကိုအောက်ကစာကိုဘက်ကျလိုက်ကြအောင်အကျယ်ချက်ပြီးတော့ရေးရပါမယ်အကျယ်ချက်ပြီးရေးတယ်ဆိုဥပမာဆိုကြပါစို့လာတပေါင်းဆိုတဲ့ခေါင်းစဉ်နဲ့လာရဆိုတော့လာတပေါင်းတို့တပေါင်းလာအကြောင်းလာတပေါင်းအကြောင်းခေါင်းစဉ်အမြင့်မှုလာမယ်အဲ့ခါမှာလာတပေါင်းဆိုရရအတပေါင်းလာမမလို့ဆိုရင်ကျွန်တော်တို့ရာသီပြပူပြင်းနဲ့လာပေါ့ဗျာဒါပေမဲ့မြန်မာလူမျိုးတွေကအဲ့ပူပြင်းနဲ့လာဖို့ပဲအသုံးချကြတာများပါတယ်ဘယ်လိုအသုံးချလဲကျွန်တော်တို့ဒေသတွေမှာမြန်မာလူမျိုးများတပေါင်းလာအလှူဒန်းမနဲ့ပေါ်များတဲ့လာဘာသာရေးဆိုင်ရာအလှူဒန်းပွဲတွေဘာသာရေးဆိုင်ရာဘုန်းဆရာပုဇတိယပွဲတွေရှင်ပြုတာတွေနာသပွဲတွေရှင်ပြုနာသဗုဒ္ဓပုဇတိယပွဲတွေအများဆုံးလုပ်ကြတဲ့ပွဲလည်းဖြစ်ပါတယ်အဲ့တော့ဒီလိုဗုဒ္ဓဘာသာနဲ့ပတ်သက်တဲ့ဓလေ့ထုံးတမ်းနေတဲ့လုပ်ကြတယ်ဟဲ့လားဒီဒေသဆိုင်ရာအယက်ဒေသအလိုက်မှာရှိတဲ့ဖယားတွေဇီရီတီးရဲ့ပွဲတော်တွေအကြောင်းတွေကိုလည်းအလင်းသိင်သိတယ်လို့ကိုယ်ဇာတိဒေသဖယားတွေဇီရီတီးရဲ့ပွဲတော်တွေအကြောင်းတွေထည့်ပြီးဖြစ်ဆွဲရေးစာကိုပိုက်ကြီးရတဖြည်းဖြည်းနဲ့ကြီးလာမယ်များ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 လာတေးပြူစာဆိုတွေရေးကျွမ်းတာရှိပါတယ်ကျွန်တော်တို့အုပ်အော်အံလေးအုပ်အော်အုပ်အော်ဆိုတဲ့အံလေးတွေဟာနှွေကာလရဲ့အမှတ်တံညာတစ်ခုအဖြစ်အလွမ်းတကန်ရှိသူတွေအတွက်လဲအုပ်အော်တန်ကျူးတေးတန်နှွဲ့နှွဲ့အုပ်အော်ဆွေနှွေတေးရှင်ငှက်ပင်ငိုင်းထက်မှာတန်တာတာနှွေကျူတေးကိုသာဆိုတဲ့အကြောင်းလေးတွေပါထည့်ရင်းနဲ့လာတပေါင်းအကြောင်းလေးကိုဝေးဝေးစားစားနဲ့ရေးသားတည်ကောင်းရင်စာရေးစာကုန်းတစ်ပုဒ်ရင်းနိုင်ကြအောင်ဒီကလေးတွေကိုကျွန်တော်သင်ကြားပို့ချပေးခဲ့ပါတယ်ဒီသတင်းကိုတာပေါင်းမြို့နယ်ပြန်ဆက်မှပေးပို့ထားတာဖြစ်ပါတယ်ခင်ဗျာ